ျမ်းနဲ့ဆောင်းရာသီနတော်လပြတော်လတွေဟာကောက်တစ်ဒီနန်တွေအိမ်ရောက်တဲ့အချိန်လေးဖြစ်နေတဲ့အတွက်ရှမ်းပြည်သူပြည်သားတွေကကောက်တစ်နဲ့အတူရိုးရာမုန်းတွေလှုပ်ရှားလေးရှိပါတယ်။ကောက်တစ်တွေနဲ့လှုပ်ရတဲ့ရိုးရာမုန်းတွေထဲကခောက်တော်ဆိုတာကတော့ထူးခြားတဲ့အရာတာနဲ့ရိုးရာမုန်းတစ်ခုဖြစ်ပါတယ်။ခောက်တော်ဆိုတာကတော့ရှဲမရွေးမုန်းတစ်မျိုးဖြစ်ပါတယ်။ရှဲမရွေးခေါ်တဲ့ခောက်တော်လှုပ်နီးလှုပ်ဟန်တွေလှုပ်ဆောင်မှုအစဉ်စဉ်ကအခက်အခဲတွေဘလို့ရှိလဲဆိုတဲ့အကြောင်းကိုရှမ်းပြည်တောင်ပိုင်းပင်လုံမြို့ကခောက်တော်လှုပ်ရောင်းနေတဲ့နန်းခမ်းအိမ်နဲ့ပါခမ်းယုံတို့ကိုရှမ်းနံတော်စင်ကနေမေးမြန်းတင်ဆက်ထားပါတယ်ရှင်။အော်ဒီလဲเอาข้าวเหนียวค่ะพวกข้าวเหนียวก็ซ้ําดีแลให้มันเป็นข้าวเหนียวให้มันข้าวก็ก้องเย็นแน่ลงยาบาเดပြီးတော့ခောက်တော်แท้ๆဖို့အတွက်နန်းကိုလည်းတူအစီပဲအမြင်တွေထွက်လာတဲ့အထိထောင်းရတယ်လေခောက်တော်လှုပ်ဖို့အတွက်ကောက်တစ်ရလာပြီဆိုရင်စံကိုတညရေစိန်ထားရတယ်ကောက်တစ်မဟုတ်ရင်တော့နညလောက်ရေစိန်ထားရတယ်လေရေစိန်ထားပြီးတဲ့စံကိုပြန်ပေါင်းပြီးကြက်လာရင်ထောင်းရတယ်နူအောင်ထောင်းပြီးကြံရေကိုထက်လောင်းထည့်ပေးရတယ်เพราะว่าใส่น้ำมันให้ตําเพียงเพราะว่ามันเข้าจุท้าเนี่ยจันยีကိုកောင်းញីเนี่ยយោပြီးတော့ថောင်းတယ်နောက်ပြီးយោថောင်းថាដែរကိုចမတို့ကစកောထဲကိုလောင်းလိုက်တယ်နေလန်းတယ်နေလန်းရတာကတော့အချိန်နှစ်နာရီလောက်ပေးရတယ်ပြီးရင်ကကြီးနဲ့ညှက်လိုက်တယ်အခုကနေတာတိုးတဲ့အချိန်ဖြစ်တော့ဒီနေ့ထဲနဲ့ခောက်တော့မရနိုင်ဘူးတပန်းတစ်ခုလဆိုရင်တော့ဒီနေ့လန်းဒီနေ့ခောက်တော့ရတယ်ရှမ်းရိုးရာတလေးစားဖွဲ့ဖြစ်တဲ့ခောက်တော်ကိုကောင်းကောင်းမွန်မွန်လုပ်နိုင်ဖို့အတွက်တတော်ကိုမလွယ်တဲ့ကိစ္စဖြစ်နေပါဗျ။လှုပ်နီးလှုပ်ဟန်တွေအစဉ်အဆက်ရှိသလိုစားချင်စဖွဲ့ဖြစ်အောင်နဲ့တည်တက်လာပါတဲ့လက်ရာရဖို့အတွက်အစဉ်အဆက်ကြိုးစားလှုပ်ဆောင်ရတဲ့ရိုးရာမုန်းလုပ်ငန်းတစ်ခုလည်းဖြစ်ပါတယ်။လက်စတီငင်းကောင်ဟောပါကိုခွန်ဟိုတုတ်ဆိုင်နဲ့ဟမ်မဟောခါတော်လှုပ်တဲ့ဆိုတာလည်းတတော်ကိုတတိထားလှုပ်ရပါတယ်။စပင်မွေးတွေမကြောင်ပြီးတော့ကြပွေကိုချတဲ့ခါမှာလဲမြေကြီးနဲ့မထိအောင်တတိထားချရတယ်ခောက်တော်လှုပ်ဖို့အတွက်ဆံကိုလဲတတော်ကိုရွေးယူရတယ်ကြံဆိုလဲကြုံရကြံယူလို့မရပါဘူးခောက်တော်မထောင်းခင်မှာထဲရတဲ့ကြံနဲ့မထောင်းခင်မှာထဲရတဲ့ကြံကမတူဘူးလေအဲ့မှာလဲကွဲတယ်ရှင်ก็อยากเชิญเฮ้ไหนเนาะเขาก็ป้อมันเข้มอ่อนก็มเฮ็ดไล่เป็นลูกอคักแค่จုံยะเลยส่วนเนาะกูดิป้องพี่ตากอกติกโกท้องเด็กคามานุนุเล่ไม่ผิดหิงเข้าตอกก็ไม่ก้าวไหนบุจันโกเลยตูเนี่ยลุบผู้ติ่นตอเลยจันผิดมาอึนเปียนไหนมานอกตะคู่ก็อี้จี้ตากกอกติกโกป้องได้เฉยมามีอาปิ้นผู้หลูเดมีอาไม่ปิ้นหิงจัดตาเลยไม่หีไหนบุไอ้ลูกผิดหิงเข้าตอลุบได้คามาไม่ก้าวไหนบุရှမ်းရိုးရာစားဖွဲ့ဖြစ်တဲ့ခောက်တော်လှုပ်တဲ့သူတွေအနေနဲ့လည်းယခုနှစ်အတွင်းမှာကုန်ကျန်းစင်းနှုံးတွေတက်လာတဲ့အတွက်အမျက်တွေတိတ်မကြံပဲခက်ခဲမှုတွေရှိနေတယ်လို့ပြောဆိုနေကြပါတယ်။ပီကိုင်တဲ့ကောခောက်ကမ္ဘောကာနမ်အွိုက်ကမ္ဘောကာဟေကောဟောကောပြီးတဲ့နှစ်ထဲမှာတော့ကျန်လဲစင်းတိတ်မကြီးတယ်လို့ရောင်းတဲ့စင်းနှုံးကလည်းတိတ်မများခဲ့ဘူး။ဒီနှစ်ထဲမှာတော့ကုန်ကျန်းစင်းနှုံးတွေကလည်းအဖက်ဖက်မြင့်တက်လာတယ်။ဒါကြောင့်ခောက်တော်စင်းနှုံးလည်းအနှဲငယ်မြင့်တက်ခဲ့တယ်။စားနိုင်တုံးနိုင်တဲ့အမျက်ကလေးရယုံပေါ့အရင်ထားပြီးလှုပ်ပြီးရောင်းပြီးအရင်ပြန်လှုပ်အဲ့လိုနဲ့တန်တရာတော့လဲနေတယ်อันปาเขาเฮ็ดข้าวตอในก็เฮ็ดขายเพราะว่าพี่น้องเราลงนี่ได้ข้าวตอก็ออเดอร์ตินท้าได้หลูရှိရင်တော့လုတ်ပြီးတော့ပို့ပေးတာပေါ့မားได้หลูမရှိရင်လည်းလုတ်ပြီးတော့ဆေးထဲမှာရွာတွေထဲမှာလက်ရောင်းရတယ်အခုနှစ်ထဲမှာကကြံစိနှုံးဆန်စိနှုံးတွေကလည်းတက်လာတော့ข้าวตอအစိတ်သားကို3000ကျက်တပိတ်သားကို1500ကျက်နဲ့ရောင်းရတယ်